ကျွန်တော်ဒီလိုစီးကာလပြင်းနေတဲ့အခြေအနေမှာတော့တချို့ဟိုဥပမာကျွန်တော်တို့ဘီဝါအရာတချို့ပြောင်းစားရတာမျိုးရန်သူနဲ့ခဏတွေ့ရတာမျိုးခီကောင်းရှိနေပါတယ်ဒါတွေကလူအခြေရလောက်ရတာဖြစ်တယ်ကျွန်တော်တို့ရဲ့ဥတည်အိမ်မှာချက်ကိုကျွန်တော်မျက်ချင်မှာပြတ်ပါဘူးဟာကျွန်တော်ထင်တယ်ကျွန်တော်တို့ဒီကနေ့ဒီတော်လိုင်းရာစုပြီးရောလူထုပြီးရောအားလုံးကတော့ဒီစစ်ကောင်စီရဲ့စစ်အာဏာရှင်တွေရဲ့လှ
ဒါကြောင့်မို့လို့ကျွန်တော်တို့ဟိုနိုင်ငံရေးလူထုအရာအရာကျွန်တော်ပါတယ်လို့ခုလို့မလဲစည်ရေးအရာကျွန်တော်ပါတယ်ပြင်ခုလို့မလဲဆိုတာကျွန်တော်တို့ကောင်းကောင်းတော့ပေါ့ပေါ့ပဲအဲ့ဒါကိုကျွန်တော်တို့ကြိုးစားရုံးခံပြီးတော့မှအဖြစ်အမိမှုကိုကျွန်တော်ဟိုတဆင့်ချင်းရင်ဆိုင်ဖြေရှင်းသွားရလိမ့်မယ်လို့ကျွန်တော်မြင်ပါတယ် Tnla này nè, ta chú mưu thì chẳng thấy chú là này nè. Bí đồ dân dù yè lên nè dì đi, nó lên nè dì đi, lên nè nghề đi àm nháy chẳng rù tây này nè. Ta đi gà chẳng rù, ổ tà lô ọ mì mù yà đi lù bì rù yà bà đi. Ta bì mẹ khá nà, lò lò xe thị đồ, ổ mà chẳng rù đi lâu cài ổ tây này khô xù đi yì mà chè đò mà tì đi hù bà. Nó ẹ lù bì à tà chì mẹ xù đó, chẳng rù yì mà chè gà rò nè lù bì đi. Tapi memang jangan orang nyaman ni, ha, jangan orang jatuh jiwa sini, atau lori lo, atau dah di sisi ini ka, jangan lutut tu, jangan orang lain tu, atau orang cuci dia lutut lu ya de. Atuh di sini lo, jangan di orang lain sisi ini lu lalai de tu, jauh, di taca, tainal ni naga orang lain apa dia, api lo di luar orang lain mah. No, jangan terjual ada. Jangan di tolong ini, lelaki tolong ini user tadi. Apa lu biar tu aja lah macam tu. Di sini anak sini tu, jangan di lu ya ya lelaki ni. Jangan pan di ni jom. Di lu tolong ni suye. Di lu tak sekarang ni jangan day ni ni. Di lu mew ni jangan day ni ni. Tahu jangan tu sudah di dalam new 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 lama suye. No, jangan udih deh. Nyaman deh federal bina suneng ni. No, dah. Jangan kau di salur ya deh. Si anak sini tu jangan lu bukan senang jangan lu lu ya deh sudah ha. Jangan lu ya di sisi ini ka. Tegak udang lan nusul lagi deh tu jauh dah. Jangan lu iman cekah. Atau lu li di bau nyaw amian deh lu lu biar lu ya mana. Jangan lu ayam bu si tu bayi biar macam no. Jangan lu di Januari itu jenaruh si malana ya, jenaruh muri jenaruh tini ni. Adi memuri tini aje mah, aku jenaruh di nyama tamai mah jenaruh terkama di lu lenaga itu lagi dega di nyama tamro aku adi lu hawizaru nanti MNDAA satu lagi dong ni sahaja. Pido jenaruh piha aku nasaga ka di dia yeji deh nyama tamro yeji deh di kos ni aku jenaruh di ia api si deh kos ni terkama meyak aku. ดีคุ้มเสียสิมาเราจันทร์เราอเมริกาไล่เด้อุบมาโมกูพิวารุคนลงพิวารุเนาะสารพิเออลูกยี่จีเนี่ยเนี่ยจันทร์เราย้ายไล่เนี่ยดิลูกย้ายไล่เด้อตัวเจ้าจันทร์เราเล่นอะไรตอนนี้พอดีก็สู้ชีวิตดีเกลือเด้อส่วนใหญ่จันทร์เราชีเดลเล่นเนี่ยเราจะเป็นยังไงเนี่ยมีมามาบ้างเนี่ยจันทร์เราดิลูกเล่นอะไรเด้อสุดาลากาตะเกียร์อาญาเสียกองเนี่ยจันทร์เนี่ยตายนะเล่นอะไรตอนนี้พอดีก็โกลุมีมังทุบย้ายไล่ได้แบบที่บาร์เลยอ้า เนเน่เนี่ยไปจะเราเบี้ยวไม่สวยเนาะจะเราเบี้ยวมันอะไรก็จะเราดิลูกไต่ไปวิ่งไล่บีสวยเนาะอ่ะดีตลอดเนาะลีสังไงเราจะมาสวยเนาะเจนเนี่ยจะชาไต่น่าเล่นอะไรก็ได้เลยดิลูกไปตอนนี้สิมีอะไรไม่รู้จะเราเทนเนี่ยแต่เป็นแม่เราล้อเสียทีเนาะอาการจะแค่แค่ดินเนี่ยมีวันอะไรตลอดเราพิมพ์มาแล้วอ่ะปูบีสูดากะจะเราอันเนี่ยเช็ดดีอาติมาจ่าละอาติมียาละก็จะเป็นเนี่ยมันลุล่าอันเนี่ยดีไอ้นี่ใช่ไงพี่อาเดียตัวจีบาร์เลย อันนี้มาเราจะเราเจอเจอเราดูในอันนี้จะดีพี่เด็กตีอาเมียวที่อยู่กับเราตัวเนี่ยนักวิทยาศาสตร์มุกตายไหมตัวเนี่ยดีเลยจะเราดูดิลูเนื้อเสียดีละที่เนี่ยเอชามุกตายไว้ดีมันพี่ผู้สุดอ่ะคุณตายไว้ดีแต่เป็นอะไรอันนี้ทำมาแล้วตัวกูอยากเข้มดีสิแต่จะมุกจะเราดูตายไว้เย็บผู้
ဒီပြပေးတာတွေရှိပါတယ်ဆိုတော့အဲ့ဒီအနေထားကိုလည်းကျွန်တော်တို့သုံးခွင့်ရောအဂျန်နယ်လူရောဒါကိုဘယ်လိုကျော်လွှားကြမလဲဘယ်လိုညှိနှိုင်းကြမလဲကျွန်တော်လည်းနီးလန့်ရှာနေကြပါတယ် ဟုတ်ကဲ့ပါအဲတရုတ်ဘက်ကတော့ကျွန်တော်တို့ကိုတိုက်ပွဲတွေရပ်ဖို့ပြပေးနေတယ်အဲ့ဒါကိုကျွန်တော်တို့ကျော်လွှားနိုင်မယ့်နီးလန့်တွေအဲကျွန်တော်ရဲ့အခြေအနေနားလဲအောင်ကျွန်တော်တို့လည်းနီးလန့်တွေရှာပြီးတော့တင်ပြဆွေးနွေးနေပါတယ် ကျွန်တော်ဒီအခုလက်နက်ကင်တော်လိုင်းကြီးကတကယ်ကိုကြမ်းတက်ခဲ့တဲ့အဲလက်နက်ကင်တော်လိုင်းဖြစ်ပါတယ်ကျွန်တော်တို့ဟိုအခုဘဲနိုင်ငံရဲ့ဘဲအဖွဲ့စီဘဲနိုင်ငံကမှကျွန်တော်တို့ကိုကူညီလက်နက်အင်အားရဝေးအင်အားရကူညီတဲ့အာမရှိဘူးကျွန်တော်တို့လက်နက်ကင်တော်လိုင်းရဲ့အဖွဲ့စီတွေကတော့ PIU ဆိုလဲ KIU ကျွန်တော်တို့ ကိုကန်ဆိုလဲကိုကန်အေးအေးဆိုလဲအေးအေးအခုဟိုKNDF တို့နော် Current Youth ဆိုလဲ Current KNU ကျွန်တော်တို့ကိုယ့်အကူရုံးကန်လှုပ်ရှားရတယ်ဘတ်ဂျက်ကိုလူထုတည်နော်ကျွန်တော်တို့ဝိုင်းဝန်းကျွန်တော်လူထုတည်ထောက်ခံမှုနဲ့ကျွန်တော်ရတဲ့ဘတ်ဂျက်တွေစုစည်းပြီးတော့မှဒီလိုတော်လိုင်းဖြစ်အောင်ကျွန်တော်ကြိုးပမ်းရတဲ့အခြေအနေသားဖြစ်ပါတယ်ဒါကြောင့်မို့ဟိုတိတ်ကိုခက်ခဲတဲ့အနေသားဖြစ်တယ်ဒီလိုခ
ဒီမှာချက်တရားအကုန်လုံးတူတူပဲဖြစ်တယ်ကျွန်တော်တို့ရဲ့ဘုံညီမှတ်ချက်တွေပေါ်တာတွေအကုန်လုံးတူတူပဲဖြစ်တယ်ကျွန်တော်တို့အဲ့ဒီဟာကိုမျက်ရှင်မပြတ်ပဲနဲ့ကျွန်တော်တို့ဟိုခက်ခဲမှာသွားနေတဲ့ဆိုတာကိုကျွန်တော်လူထုတွေရောကျန်တဲ့လူအားလုံးကျွန်တော်အတိပေးချင်တယ်အဲ့ဒီလိုပဲကျွန်တော်ခင်တယ်ကျွန်တော်တို့ဒီအခုနှစ်ထောင်တစ်ဆယ်နော်နှစ်ထောင်ဆန်ငါနှစ်ထောင်တစ်ဆယ်အခု
ပြီးသားလို့ကျွန်တော်မြင်ပါတယ်အတဆယ်နဲ့ဆက်ကိုစစ်စင်ရမပြီးဆုံးနေပါဘူးကျွန်တော်တို့ဒီမှတ်ချက်ရအောင်ကျွန်တော်ဆက်သွားမယ်တော်လိုင်းဖြစ်တယ်ဒီကျွန်တော်တို့စစ်စင်ရလည်းငဘူကလေးကကျွန်တော်တိုင်းနာလက်နိုင်တော်လိုင်းကြီးဒီအဆက်ဆက်ကျွန်တော်တိုက်ပွဲဝင်လာတဲ့အဲဒီစစ်စင်ကြီးတိုက်ပွဲတွေအဆက်ပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒီမှတ်ချက်မရောက်မချင်းတော့ကျွန်တော်တို့ဒီစစ်စင်ကြီးတွေဟိုနာမည်တစ်ခုပြီးတစ်ခုဟိုကျွန်တော်ပုံစံတစ်မျိုးပြီးတစ်မျိုးခင်းတဲ့အညီကျွန်တော်တို့ကဆောင်ရွက်သားရမှာဖြစ်တယ်လောလောဆယ်မှာတော့ကျွန်တော်မြန်မာနိုင်ငံကဒီမြန်မာစစ်တပ်ကဒီနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့ဆွေးနွေးတာကိုဟိုကောင်းကောင်းမွန်မွန်ဆောင်ရွက်ခြင်းမရှိဘူးဒီလိုစီးရင်နဲ့ဖိအားပေးမှသာလေကျွန်တော်တို့ပြည်သူလူထုတွေမျှော်မှန်းတဲ့ဒီတူဆုံဆွေးနွေးရေးပြည်သူလူထုတွေမျှော်မှန်းတဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်မဲ့အနေအထားဖြစ်တဲ့အကြောင်းကျွန်တော်တို့ကလုံလောက်တဲ့စည်ရေးဖိအားတွေကျွန်တော်ဆောင်ရွက်ဖို့လိုတယ်ဒါကြောင့်မို့ကျွန်တော်တို့အနေနဲ့ကျွန်တော်သုံးဖွဲ့အနေနဲ့ရောကျန်တဲ့ဒီ ER ဦးတွေအကုန်လုံးရောအခုမေးဦးတော်လိုင်းရောကျွန်တော်တို့လုံလောက်တဲ့စည်ရေးဖိအားတွေတော့ကျွန်တော်ပြင်ဆင်ဖို့လိုတယ်ကျွန်တော်တို့အနေနဲ့လည်းကျွန်တော်တို့တစ်ဆင့်ပြီးတစ်ဆင့်ဒီလူစည်စည်ရေးတွေကိုကျွန်တော်တို့မလွဲမသွေနော်ဘလို့ဖိအားမျိုးပဲဖြစ်ဖြစ်ဘလို့ဖိအားအောက်ကနေပဲဖြစ်ဖြစ်ကျွန်တော်တို့ကကိုယ့်ကိုယ်ပြင်ဆင်တည်ဆောက်ပြီးတော့မှကျွန်တော်လူချင်းတဲ့နိုင်ငံရေးမှချက်နော်ကိုကျွန်တော်တို့ဒီစီမှချက်နဲ့ပေါင်းပြီးတော့မှကျွန်တော်တည်ဆောက်တော့ဖို့ပဲဖြစ်ပါတယ်ကျွန်တော်တို့ဖြစ်နေတဲ့ကိစ္စတွေကနော်ဆော့ဆော့တော့ပြောတဲ့အဲ့ဒီ crisis group ကထုတ်တဲ့ဟာရောကျွန်တော်ပြန်တွေ့ကြည့်မယ်ဆိုရင်တော့ဒါကဒီရှမ်းလူမျိုးတွေရောရှမ်းနေမှာကတချို့ကချင်ဖွဲ့လက်ပါတာပေါ့အဲ့ဒါသူတို့ရဲ့တစ်ဖက်သက်ဆိုးရိမ်မှုတွေလို့ကျွန်တော်မြင်ပါတယ်အဲကျွန်တော်တို့အဖွဲ့အစည်းအနေနဲ့ဒီရှမ်းကောင်းဆောင်เนาะ SSBB ပေါ့เนาะ SSB ကောင်းဆောင်တွေရောတခြားရှမ်းကောင်းဆောင်တွေရောကျွန်တော်တို့ဒီ policy ကိုကျွန်တော်ရှင်းလင်းမှုအပြန်အလှန်ညှိနှိုင်းဆောင်ရွက်မဲ့ကိစ္စတွေကျွန်တော်တို့ကြိုးစားပြီးကျွန်တော်လုပ်နေတယ်တန်ခင်းတမန်ခင်းရရှမ်းနေမှာကဘူးကျွန်တော်တို့ကချင်ကိုလည်းကျွန်တော်တို့အဲ့လိုဆောင်ရွက်ပါတယ်ကျွန်တော်ရဲ့မူတော်ဒါကိုနားလည်မှကျွန်တော်ရှင်းလင်းပြပါတယ်ကျွန်တော်လူချင်းတဲ့တအားပြည်နယ်ကဘယ်လိုပုံစံဖြစ်တယ်ဆိုတော့ကျွန်တော်တို့ဆွေးနွေးညှိနှိုင်းနေပါတယ်ဆိုတော့ကျွန်တော်တို့အခုကျွန်တော်တို့အဖွဲ့အစည်းအနေနဲ့အဲဒီတိုက်ပွဲတွေပေါ်ဆောင်တယ်ကျွန်တော်လုပ်နေတယ်ဆိုတာကျွန်တော်နည်းမြေချဲ့ထွင်တဲ့ခုမဟုတ်ပါဘူးကျွန်တော်တို့မှာကျွန်တော်တို့ရည်မှန်းတဲ့နယ်မြေတွေရှိတယ်ကျွန်တော်တို့တိဆောက်ရှင်တဲ့တအားပလောင်ပြည်နယ်ကရှမ်းလူမျိုးတွေရှမ်းဒီရှမ်းပြည်နယ်ကိုတော့ဥပမာပေါ့ရှမ်းလူထုတွေအများစုနေထိုင်တဲ့နေရာကိုကျွန်တော်တို့ရဲ့နေမြေနဲ့တတ်မှတ်ချင်လို့ကြိုးစားလို့မရပါဘူးအချင်း
ဒီရှမ်းလူငယ်တွေတချို့ရှမ်းအနိုင်ငံရေးသမားတွေတချို့လူတွေကတော့ပြီးတော့ဒီကျွန်တော်တို့ရဲ့ဒီစစ်ကောင်စီဘက်ကလော်ဘီလုပ်တဲ့လူတော့ဒါကကျွန်တော်ရန်ဖြစ်အောင်အမျိုးမျိုးဟိုတိုက်နှူးဆော်ပြီးတော့မှအကုန်ချောနေတာတော့ရှိပါတယ်เนาะဒါကြောင့်မို့ကျွန်တော်တို့ရဲ့အခြေအနေကတော့ကျွန်တော်တို့တေချာအဲ့လိုဆောင်ရွက်နေတာဖြစ်ပါတယ်ကျွန်တော်တို့လူချင်းနဲ့တအားပလောင်ပြီးနေကဒီရှမ်းလူမျိုးတွေန